ါရှင်မော်မျိုးသားစာတင်ကျောင်းတွေပြုပြင်ဖို့နဲ့လိုအပ်တဲ့ကျောင်းသုံးပရိဘောဂတွေဝယ်ယူဖို့အတွက်ချက်သိန်း500ထောက်ပံ့ဖို့မွန်ပြည်နယ်လွတ်တော်ကတင်ပြထားပေမဲ့ဗဏ္ဍာရေးလှုပ်ထုံလှုပ်နီးနဲ့မကိုက်ညီတဲ့အတွက်ထုတ်ခွင့်မရဘူးလို့သိရပါတယ်။ရှမ်းပြည်နယ်ကထွက်တဲ့ရှမ်းခေါက်ဆွဲကို UNESCO စီးရင်ဝင်အောင်လာရှိုးရှမ်းစာပေနဲ့ယဉ်ကျေးမှုအသင်းကဦးဆောင်ပြီးတော့တင်သွင်းသွားမယ်လို့ပြောပါတယ်။လက်ရှိသွားနေတဲ့မြမငင်းချမ်းရေးဖြစ်စဉ်ဆွေးနွေးမှုခရီးဟာရှေ့ဆက်သွားဖို့မဖြစ်နိုင်တော့ဘူးလို့ကရင်ငင်းချမ်းရေးအထောက်အကူပြုကွန်ရက် KPSN ကအစီရင်ခံစာတစ်စောင်ထုတ်ပြန်လိုက်ပါတယ်။မုံမီနဲ့အတွင်းမှာရှိတဲ့မော်မျိုးသားစာတင်ကျောင်းတွေပြုပြင်ဖို့နဲ့လိုအပ်တဲ့ကျောင်းသုံးပရိဘောဂတွေအတွက်ချက်သိန်း500ကူညီထောက်ပံ့ဖို့မုံမီနဲ့လွတ်တော်ကတင်ပြထားတာကိုဗဏ္ဍာရေးလှုပ်ထုံလှုပ်နီးနဲ့မကိုက်ညီတဲ့အတွက်ထုတ်ခွင့်မရဘူးလို့သိရပါတယ်။မော်မျိုးသားစာတင်ကျောင်းတွေအတွက်ပြည်ထောင်စုဘတ်ဂျက်ကထောက်ပံ့ဖို့အစိုးရကစီစဉ်ထားတာမရှိဘူး။မွန်တိုင်းသားတွေရဲ့စာပေနဲ့ယဉ်ကျေးမှုဆိုင်ရာလုပ်ငန်းတွေအတွက်ပဲထုတ်ခွင့်ရတယ်လို့မွန်ပြည်နယ်တရံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးကပြောပါရယ်။ကာခိုးကလူစင်လောက်ကဘိနက်ကိုတင်တော့အစိုးရကခွင့်ပြုတယ်။ဒါပေမဲ့စာထဲမှာကဗန်နာရီလှုပ်ထုံလှုပ်နီးနဲ့အညီထုတ်ယူသုံးစွဲခွင့်ပြုတယ်။ခေါင်းစဉ်ကမွန်နဲ့ပတ်သက်တဲ့အခမ်းအနားစာပေယဉ်ကျေးမှုအတွက်ပဲသုံးလို့ရတယ်။မွန်ကျောင်းကပုဂ္ဂလိကကျောင်းလိုမျိုးဖြစ်နေတဲ့အတွက်နိုင်ငံတော်ဘတ်ဂျက်ကနေအသုံးပြုဖို့အစိုးရစီစဉ်ထားတာမရှိဘူး။ဒါပေမဲ့2018ခုနှစ်လက်ရှိဗန်ဒါရီနှစ်အတွင်းပြည်내ရန်ပုံငွေမှမွန်တိုင်းသားတွေရဲ့စာပေနဲ့ယဉ်ကျေးမှုဆိုင်ရာလုပ်ငန်းထောက်ပံ့ရေးကနေကျန်ရှိနေတဲ့ငွေကျပ်သိန်း500ကိုအောက်တိုဘာလမကုန်ခင်အထိအသုံးပြုရမှာဖြစ်တယ်လို့ဒေါက်တာမင်းကြည်ဝင်းကပြောပါရယ်။အဲ့ဒီငွေကိုအသုံးပြုဖို့အတွက်မွန်ဆိုင်ရေးဆရာအသင်းတွေနဲ့မွန်အမျိုးသားကျောင်းကထူးချွန်တဲ့ကျောင်းသူကျောင်းသားတွေကိုစုချင်းမြင့်ပွဲကျင်းပဖို့အသုံးပြုသွားမှာဖြစ်ပါတယ်။ဒီငွေတွေဟာတမန်အသုံးစရိတ်အနေနဲ့ပါဝင်နေတဲ့အတွက်မွန်အမျိုးသားကျောင်းပြုပြင်ရေးအတွက်အသုံးပြုလို့မရကြောင်းမွန်အမျိုးသားပညာရေးကော်မတီဝင်တွေကပြောပါတယ်။ဘောရဲမခကွေမော်ရီဒီကငွေကမရသေးဘူး။ပတ်စံကတမန်မှာပါနေတော့ကျောင်းပြုပြင်ရေးအတွက်အသုံးလို့မရဘူး။ကျွန်တော်တို့ပြန်ညှိနှိုင်းထားတော့မွန်ကျောင်းမှာဂုံပြုပွဲတစ်ခုမှမလုပ်ထားတော့ဂုံပြုပွဲလုပ်ဖို့ခေါင်းစဉ်ပြန်ပြောင်းမယ်။ပြီးခဲ့တဲ့ဇွန်လ4ရက်နေ့ကနေ2018ခုနှစ်ဗန္ဓာရေးနှစ်ကမွန်တိုင်းသားတွေရဲ့စာပေနဲ့ယဉ်ကျေးမှုဆိုင်ရာလုပ်ငန်းထောက်ပံ့ရေးကနေကျန်ရှိနေတဲ့ကျပ်သိန်း500ကိုမွန်အမျိုးသားကျောင်းအတွက်ထောက်ပံ့ဖို့ဒေါက်တာအောင်နိုင်ဦးတင်ဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာမင်းကြည်ဝင်းနဲ့ဒေါက်တာမင်းစိုးလင်းတို့ကတင်ပြခဲ့တယ်လို့သိရပါတယ်ရှင်။ရှမ်းပြည်နယ်ကထွက်တဲ့ရှမ်းခေါက်ဆွဲကို UNESCO စီးရင်ဝင်အောင်လာရှိုးရှမ်းစာပေယဉ်ကျေးမှုအသင်းကဥဆောင်ပြီးတော့တင်သွင်းသွားမယ်လို့ပြောပါတယ်။ဖော်ကခါခေါတင်ဟစ်ချင်းလည်းအခုရှမ်းရိုးရအစားအစာတွေပစ္စည်းတွေပျောက်ကွယ်သွားတာအများကြီးရှိသွားပြီ။ပူပါစင်ဆက်စားတော့သုံးဆွဲလာတဲ့အစားအစာတွေပစ္စည်းတွေကိုတခြားလူမျိုးတွေကလည်းသူတို့ရဲ့အစားအစာပစ္စည်းဆိုပြီးပြောနေတာလည်းရှိတယ်။တကယ်လို့သူများတွေကကိုယ့်ထက် UNESCO ကိုတင်သွင်းရင်သူများဖြစ်သွားမယ်။ကိုယ့်ပစ္စည်းအမှန်စစ်စစ်ဖြစ်ပေမဲ့သူများကိုပေးလိုက်ရမှာဖြစ်ပါတယ်။လာရှိုးရှမ်းစာပေယဉ်ကျေးမှုအသင်းရှင်ဟောင်းသူတေသနအမျိုးသားပြတိုက်ဦးစီးဌာနနဲ့သာသနာနဲ့ယဉ်ကျေးမှုဦးစီးဌာနတွေကရှမ်းခေါက်ဆွဲပြုလုပ်ပုံကိုဇွန်လနောက်ပိုင်းမှာတွားရောက်လေ့လာခဲ့ကြပါတယ်။ဟိုခေါင်တိုင်ဟောနဲ့ဘောဟောရေဂျစ်စတာဝင်နေတဲ့ရှမ်းခေါက်ဆွဲကိုရှမ်းရိုးရအစားအစာဖြစ်တဲ့ရေဂျစ်စတာလုပ်ထားရင်နာမည်ကြီးလာတဲ့အခါဘယ်သူမှမတည်ယူနိုင်တော့ဘူး။ UNESCO ကိုစီးဝင်ရင်တော့ကဘာကအတိအမှတ်ပြုပြီပေါ့။အခုရှမ်းခေါက်ဆွဲကိုလူသိများလာပြီ။ဒီခေါက်ဆွဲကိုပြုလုပ်တာကရှမ်းလူမျိုးတွေဖြစ်တယ်ဆိုတာသူများကိုသိစေချင်တယ်။ UNESCO ကိုတင်သွင်းဖို့လာရှိုးမျိုးရက်ကွက်စနစ်မှာရှိတဲ့ဆိုင်းခင်မောင်ဝင်းရဲ့ရှမ်းခေါက်ဆွဲစက်ရုံကိုတွားရောက်ပြီးရှမ်းခေါက်ဆွဲပြုလုပ်ပုံအစားကနေအဆုံးထိလေ့လာခဲ့ကြပါတယ်။ကျွန်တော်တို့အနေနဲ့ကတော့ခုရှမ်းပြည်နယ်မြောက်ပိုင်းမှာလာရှိုးဌာနစုဆိုပြီးရမှာဖွင့်လှစ်ထားရှိတဲ့အခါမှာရှင်းအောင်သူတွေနဲ့အမျိုးသားပြတဲ့ဦးစီးဌာနနေပြီးရမှာအခု20ရည်မှန်းချက်ကျွန်တော်တို့တာဝန်ပေးပြီးရမှာကိုကြလာတာပေါ့နော်။ဒါပဲပြောရှမ်းလူမျိုးရဲ့စားတောက်စရာဟိုရှမ်းခေါက်ဆွဲလေးကိုကျွန်တော်တို့အနေနဲ့ဒွမ်းမဲ့ရင်းကြီးမှုတစ်ခုအနေနဲ့တင်ပြမှုဆိုဒီနက်စကိုပေါ့ဖြည့်သွင်းတဲ့အခါမှာပြည့်ပြည့်စုံစုံလေးဖြည့်သွင်းနေတဲ့အတွက်ကျွန်တော်ဒါကိုယ်စင်သူတင်တာလုံချင်းဖြစ်ပါတယ်။ရှမ်းရိုးရအစားအစာတွေကို UNESCO တင်သွင်းဖို့ဒါဟာပထမဆုံးအကြိမ်ဖြစ်ပါတယ်။ UNESCO စီးရင်သွင်းဖို့အဆင့်ဆင့်ပြုလုပ်ရပါတယ်။UNESCO စီးရင်ဝင်သွားရင်တော့ရှမ်းလူမျိုးတွေရှမ်းရိုးရအစားအစာတွေကိုထပ်ပြီးတင်သွင်းဖို့စိတ်တက်ခွန်အားရရှိလာမှာဖြစ်တယ်လို့ပြောပါရယ်။ရှမ်းခေါက်ဆွဲပြင်ကိနေရအကတိုးနေရအကရှမ်းပုံနဲ့တခြားအစားအစာတွေကိုလည်းတင်သွင်းသွားမယ်လို့ပြောပါရယ်ရှင်။
လက်ရှိသွားနေတဲ့မြမငင်းချင်းရဲ့ဖြစ်စဉ်ဆွေးနွေးမှုခရီးဟာရှေ့ဆက်သွားဖို့မဖြစ်နိုင်တော့ဘူးလို့ကရင်ငင်းချင်းရဲ့အထောက်အကူပြုကွန်ရက် KPSN ကဇူလိုင်လ5ရက်နေ့မှာအစီရင်ခံစာတစောင်းထုတ်ပြန်လိုက်ပါတယ်လက်ရှိငင်းချင်းရဲ့ဖြစ်စဉ်ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာသွားနေရတာကြောင့်ဆွေးနွေးမှုတွေအတွက်အကန့်အသတ်များစွာရှိနေခြင်းနဲ့တမ်ရော်ရဲ့ပံ့ပိုးမှုများတာတွေကြောင့်ရေရှည်ငင်းချင်းရဲ့ဒါမှမဟုတ်Democratic Federal ပြည်ထောင်စုတစ်စီကိုဥတီဖို့မဖြစ်နိုင်တော့ဘူးလို့ KPSN ရဲ့ပြောရေးဆိုခွင့်ရှိသူ Saul Ellis ကကရင်သတင်းစင်ကိုပြောပါတယ်။ဒါအပြင်လက်ရှိငြိမ်းချမ်းရေးဖြစ်စဉ်အတိုင်းရှေ့ဆက်သွားကြမယ်ဆိုရင်အနာဂတ် Federal ပြည်ထောင်စုတစ်စီကိုဥတီနိုင်မှာမဟုတ်တဲ့အပြင်တိုက်ပွဲတွေပဏိပကတွေကိုသာဥတီသွားမှာဖြစ်တဲ့အတွက်အခုငြိမ်းချမ်းရေးဖြစ်စဉ်တစ်ခုလုံးကိုပြုပြင်သွားဖို့လိုအပ်တယ်လို့လည်း Saul Ellis ကဆက်ပြောပါတယ်။နေကြရေးဖြစ်စဉ်ဖော်ဆောင်ခဲ့တဲ့ခုနှစ်နှစ်တာကာလအတွင်းအစိုးရတပ်မတော်ကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်မှုတွေကြောင့်ကချင်နဲ့ရှမ်းပြည်နယ်တွေမှာလူထုသသိန်းခွဲကျော်နဲ့အပြစ်ရဲ့လက်မှတ်ရေးထိုးထားတဲ့ကရင်ပြည်နယ်မှာလည်းပြည်သူပေါင်း 8,500 ကျော်ကနေရဲဆွန့်ခွာခဲ့ရပါတယ်။အဲ့ဒီအပေါ် NLD အစိုးရအနေနဲ့တစုံတရာပြောဆိုဖို့ပြက်ကွက်ခဲ့တယ်လို့လည်း KPSN ကထောက်ပြပြောဆိုထားပါတယ်။အလားတူ KPSN ရဲ့အစီရင်ခံစာထဲမှာ2008ဖွဲ့စည်းပုံရဲ့ကန့်သက်ချက်နဲ့ကင်းလွတ်တဲ့နိုင်ငံရေးဆွေးနွေးမှုနဲ့ဆွေးနွေးအဖြေရှာမှုပါဝင်တဲ့မူပေါင်းတစ်တခုကိုရေးဆွဲဖို့ထိုးစစ်ဆင်မှုအလုံးရတန့်သင့်ပြီးတနိုင်ငံလုံးအပြစ်ခတ်ရစဲရေးကိုအကောင့်ထည့်ဖော်ဖို့တိုင်းသားတွေအလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးမှုကိုကျင်းပဖို့ဆွေးနွေးမှုလုပ်ငန်းစဉ်တခြားဖွံ့ဖြိုးရေးစီမံကိန်းတွေကိုယာယီရက်စဲထားဖို့တွဲဆုံဆွေးနွေးမှုတွေကန့်သက်ပိတ်ပင်တာတွေမရှိစေဖို့နဲ့NLD ပါတီအနေနဲ့သူ့ရဲ့ရွေးကောက်ပွဲဝင်ဂတိကဝတ်တွေကိုအကောင့်ထည့်ဖော်ဖို့တွေကိုအစိုးရနဲ့တက်မတော်ကိုအကြံပြုပြောဆိုထားပါတယ်။ဒါ့အပြင်နိုင်ငံရေးအတိုင်းဝိုင်းကိုလည်းတိုင်းသားလူထုတွေကိုယ်တိုင်စီမံအုပ်ချုပ်တဲ့ကျန်းမာရေးပညာရေးမြေယာနဲ့သဘာဝသင်ရန်ဇာတစီမံခန့်ခွဲမှုတွေနဲ့တရားရေးရည်ရွယ်တွေကိုအတိအမှန်ပြုဖို့ထောက်ပံ့မှုဖြတ်တောက်ခံရတဲ့ IDP ပြည်သူတွေအတွက်ထောက်ပံ့မှုတွေကိုနိုင်ငံတကာစံနှုန်းအတိုင်းချက်ချင်းပြန်လည်ထောက်ပံ့ကူညီဖို့ငြိမ်းချမ်းရေးဖြစ်စဉ်ပေါ်ကူညီထောက်ပံ့ပေးတဲ့ငွေကြေးတွေဟာစစ်မှန်တဲ့အပြောင်းလဲစီဥတီဖို့နဲ့လွတ်တော်အတွင်းမြေယာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တွေအတွက်ပံ့ပိုးကူညီနေတဲ့ငွေကြေးနဲ့နည်းပညာတွေဟာဒီမိုကရေစီဖက်ဒရယ်စနစ်ကိုဥတီဖို့ဆိုပြီးအကြံပြုထားပါတယ်။ရခိုင်ပြည်နယ်ကတရားရုံးတွေမှာရင်ဆိုင်နေရတဲ့အမှုတွေကိုအရင်ကလိုအချိန်ကျင့်ကြံမှုမရှိဘဲအချိန်တိုအတွင်းမှာစီရင်ချက်ချနိုင်တော့မယ်လို့ပြည်နယ်တရားသူကြီးချုပ်ကပြောပါတယ်။ဇူလိုင်လ2ရက်နေ့နေ့ကင်းပိုင်းကရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးမှပြုလုပ်ခဲ့တဲ့မှုခင်းစီမံခန့်ခွဲမှုအစီအစဉ်အကောင့်ထည့်ဖော်ရေးပြည်နယ်အဆင့်လုပ်ငန်းညှိနှိုင်းအစည်းအဝေးမှာအခုလိုပြောသွားတာဖြစ်ပါတယ်။ Peace Management System ကိုကျေလုံးမဲ့ဆိုလို့ရှိရင်ကျွန်တော်အခုစစ်စီရတယ်များလာပါလိမ့်။ကျွန်တော်ရခိုင်ပြည်နယ်ကလည်းပဲစစ်တွေခရိုင်ပြည်အောင်နဲ့စစ်တွေဝင်နေတဲ့နေရာမှာ2018 2018နေ့ကစပြီးတော့ဒီမှုခင်းစီမံခန့်ခွဲမှုမူကင်းစီမံခန့်ခွဲမှုစနစ်ဆိုတာကတရားရုံးတွေမှာရင်ဆိုင်နေရတဲ့အမှုတွေကိုအချိန်တိုအတွင်းမှာစီရင်ချက်ချနိုင်အောင်အမှုနဲ့ပတ်သက်ပြီးလိုအပ်တဲ့စာရွက်စာတမ်းတွေနဲ့တက်တဲ့အထောက်အထားတွေကိုနှစ်ဖက်အမှုသည်တွေနဲ့ကြိုတင်ညှိနှိုင်းဆောင်ရွက်ရမှာဖြစ်ပါတယ်။အရင်ကဆိုရင်ဒီလိုကြိုတင်ညှိနှိုင်းဆောင်ရွက်တာမရှိခဲ့တဲ့အတွက်တရားရုံးတွေမှာရင်ဆိုင်နေရတဲ့အမှုတွေဟာမကြတဲ့မဲ့ကြာနေခဲ့တာဖြစ်ပါတယ်။ဘုကင်းဖြစ်တဲ့ပြည်သူတွေသူတို့တွေကဘုရားအမှုကြီးကြီးရတယ်။နော်သူတို့တွေအတွက်အမှုတွေကိုလုံးဝလာတဲ့အချိန်ကာလတွေလည်းညော့သွားမယ်။လုံးဝလာလို့ဈေးစက်ကကြာမြင့်တာတွေလည်းညော့သွားမယ်။သူတို့အမှုကဘာလို့ဆုံးဖြတ်တယ်ဆိုတော့ဆုံးဖြတ်ချက်တစ်ခုရ။ပြည်သူတွေယုံကြည်မှသာတရားစီရင်ရေးကဏ္ဍအောင်မြင်လာမှဖြစ်တဲ့အတွက်ပြည်သူတွေယုံကြည်လာအောင်အသိပေးဆောင်ရွက်သင့်တယ်လို့လည်းရခိုင်ပြည်နယ်ဝန်ကြီးချုပ်ကထောက်ပြသွားပါတယ်။ဒီလုပ်ငန်းတွေဒီကလာတော့ပြည်သူတွေရဲ့ယုံကြည်မှုရှိဖို့ကတော့ဒီကလာပြည်သူတွေရဲ့ယုံကြည်မှုရှိမှသာဖြင့်ဒီပြားစီရဲ့လုပ်ငန်းတွေ၊ပြားရေးဆိုင်ရာလုပ်ငန်းတွေဟာပုံမူပြီးတော့အောင်မြင်မှုတွေရနိုင်တယ်လို့ထင်ပါတယ်အမှုတွေကိုအချိန်တိုအတွင်းဆောင်ရွက်နိုင်မဲ့စနစ်ကို2019-2020မှာရခိုင်တပြည်နယ်လုံးကတရားရုံးတွေမှာဖော်ဆောင်သွားမယ်လို့ရခိုင်ပြည်နယ်တရားသူကြီးချုပ်ဦးကျောက်ကပြောသွားပါတယ်ရှင်။ကယားပြည်နယ်တမိုင်းကျောင်းစာဖြန့်ဝေမှုနဲ့ဗိုလ်ချုပ်အောင်ဆန်းကျေးရုပ်စိုက်ထူမှုအပေါ်ကန့်ကွက်ခဲ့တဲ့ကရင်လူငယ်10ဦးကိုဇူလိုင်လ5ရက်နေ့မှာလွိုက်ကော်မြို့နယ်တရားရုံးကနေပထမဆုံးအကြိမ်ယုံချင်းခေါ်ဆိုခဲ့ပါတယ်။
ရိုက်ကော်မြို့နယ်အထွေထွေအုပ်ချုပ်ရေးမှအရာရှိတဦးကတရက်လိုပြုလုပ်ပြီးလူငယ်၁၀ဦးကိုနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်ဖြစ်တဲ့ရာဇတ်ကြီးပုံမှန်905ခကွေ905ဂန်းငယ်ရုံးနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးလူငယ်တွေကိုတရားစွဲဆိုတာဟာမမှန်ကန်ဘူးလို့တရားစွဲဆိုခံရသူတွေကတဦးဖြစ်တဲ့ကိုဒီဒီကပြောပါတယ်။ကျွန်တော်တို့တမိုင်းကိုကူကားတယ်။နောက်တစ်ခုကဟိုဖွဲ့စည်းပုံချေခံမှုတွေကိုကူကားတယ်။ကျွန်တော်တို့ရဲ့စိုးရင်ချက်တွေကိုပြောတယ်။ကျွန်တော်တို့အကြံပြုချက်တွေကိုပြောတယ်။အဲ့လောက်ပဲပေါ့နော်။ဆိုဘယ်ချက်ကမှနိုင်ငံတော်ကိုကြီးညိုသက်စေတာတော့ဟိုပြည်သူလူထုတွေအကြံဖက်ဖြစ်စေရတော့မရှိဘူးနော်လက်တွေ့ရလဲဟိုအားလုံးတွေ့ပါလဲကျွန်တော်စာဖြန့်လိုက်လို့ဘာဖြစ်သွားလဲပေါ့နော်ဆိုတော့ဒီလိုခုလိုကျွန်တော်အဲ့လိုဆွဆွဲတယ်နော်အဲ့လိုပုံမှန်နဲ့တရားဆွဲရဆိုတာအလုံးကမကံမှုမရှိဘူးပေါ့နော်ဟုတ်ပထမဆုံးယုံချင်းမှာလူငယ်၁၀ဦးကိုဆင့်ခေါ်ခဲ့ပြီးမဲ့ခုနှစ်ဦးသာလာရောက်ခဲ့ပါတယ်ကျန်၃ဦးကတော့တရားလိုဘက်ကတင်ပြလာတဲ့နာမည်ရှိနေပေမဲ့ဘဲသူဘဲဝါဆိုတာအတိအကျမသိတာကြောင့်ပြန်လည်စုံစမ်းပြီးတင်ပြဖို့တရားသူကြီးကပြောဆိုခဲ့ပါတယ်။ခရီးနှစ်တမိုင်းကြောင့်စာဖြန့်ဝေမှုနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေမှာမပါဝင်ခဲ့တဲ့လူငယ်တချို့ကလည်းတရားစွဲဆိုခံထားရတဲ့အထဲမှာပါဝင်လာတဲ့အတွက်အခုလိုမျိုးတရားစွဲဆိုခံရတာနဲ့ပတ်သက်ပြီးမေးခွန်းထုတ်စရာတွေရှိတယ်လို့ကိုဒီဒီကဆက်ပြီးပြောပါတယ်။အဓိကတော့ကျွန်တော်တို့ဟိုနှစ်ခုဖို့ပဲဟိုလှုပ်ရလို့ထင်တာပေါ့နော်။ဆိုတော့အမှန်ဆိုဟိုကျွန်တော်တို့တော့တရားစွဲခြင်းနဲ့အညိုပေါ်ပေါ်လေးလေးလောက်လဲဆိုတာဒီတရားစွဲတဲ့လူတွေရဲ့သဘောပေါ့နော်အဲသဘောယူမယူဆိုတာလည်းကျွန်တော်တို့မေးခွန်းထောက်ခြင်းပေါ့နော်နောက်တစ်ခုကတရားရုံးနေလဲတဲ့ဒီလိုအချက်လည်းမပြည့်စုံတာဟိုပေါ့နော်ဟိုဘာဖြစ်လို့လက်ခံလဲပေါ့နော်အဲ့ဒါလည်းမေးခွန်းထောက်ခြင်းပေါ့နော်လက်ရှိအစိုးရအနေနဲ့ပြည်သူတွေတင်မြောက်ထားတဲ့အစိုးရဖြစ်တဲ့အတွက်ပြည်သူအတန်ကိုနားထောင်ဖို့လိုအပ်တယ်လို့ကိုဒီဒီကထောက်ပြပါဗျာအဲ့ဒီရဲ့ယုံကြည်မှာတရားစွဲဆိုခံထားရတဲ့လူငယ်တွေအာမခံရဖို့အတွက်ရှောက်တင်ခဲ့ပြီးတရားသူကြီးကတအူးကိုသိန်း30နဲ့အာမခံပေးခဲ့တယ်လို့သိရပါတယ်ရှင်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာဆက်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရနာခွင့်ပြုပါရှင်။